ဆရာတော်တန်ခါတော်အရှင်တို့ဖေရယနေ့ဖေရတပည့်ဇာတကထကထသတုဋ္ဌဘာကဇာမျက်နှာ49ဒါတကနိဗ္ဗာန်ကိုးကူမြောက်ဖြစ်သောမဟာဓမ္မပါဠိဇတ်ကိုလျှောက်ထားပါမည်ဖေရယင်းမဟာဓမ္မပါဠိဇတ်လေးသနာတော်မြတ်အရင်မှာဂိဉ္ဒေဝတံဂိဉ္ပနာမြမစရိယံဂိဉ္နာသူစိဏတာအယံဝိပါကောအခာဟိမေဗျာမနာဧတမထံကာသမာနုတုံမန္တဟရအနမိယရေအစရှိသည်ဖြင့်ဂါထာ12ပိုက်ရှိပါသည်ဖေဟာယင်းသို့ဂါထာ12ပုဒ်ဖြင့်တန်စာဆင်းအပ်သောဤမဟာဓမ္မပါဠိသံဒေသနာတော်မြတ်ကိုသဗ္ဗညုမြတ်စွာဘုရားကပိလဝနေပြည်တော်သို့ပထမဆုံးကြွရောက်ခြင်းဖြင့်ကြွရောက်တော်မူပြီးကနိရောဓယုံကြောင်း၌ဒိဟောင်းမွေလျောနေတော်မူစဉ်ခမည်းတော်သုတ္တောဒနာမင်းနီယာကြီးနန်းတော်၌ခမည်းတော်မင်းနီယာကြီးမြတ်စွာဘုရားအလောင်းဒုက္ခရစရိယာကျင့်စဉ်ကာလနတ်များကလာရောက်၍သိဒ္ဓါမင်းသားသေးပြီဟုပြောကြားတော်လီမယုံကြည်နိုင်ခြင်းကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသည်ဤအကြောင်းဝဝထကထာ၌ဂိဉ္ဒေဝတံတိဤဒံသထာပထမဂမနေနကပိလပုရံကန္တဝဏိယောဓာရမေဝိဟရံတော်ဝိတုနိဝေသနေရေညောအတ္တဒါနံအာရဘဂတိတိအစရှိသည်ဖြင့်ဖွင့်ပြပါသည်အတိဘေမာကိဉ္ဒေဝတံအစရှိသောဂါထာ12ပုဒ်ဖြင့်တန်းစာဆင်းအပ်သည်ဤမဟာဓမ္မပါဠိဇဒေသနာတော်မြတ်ကိုလူနတ်တို့ဤဆရာများစွာဖျားသည်ရှေးဥစွာကြွချီတော်မူခြင်းဖြင့်ကပိလဝနေပြည်တော်သို့ကြွချီတော်မူ၍ဤကြောဓာယုံကြောင်း၌ကိန်းအောင်မွေလျော်နေတော်မူစဉ်ကာလဝဲသမီးတော်သုတ္တောဒနာမင်းနီယာကြီးဤနန်းတော်၌သမီးတော်မင်းနီယာကြီးနတ်တို့ပြောစကားမယုံကြည်နိုင်ခြင်းကိုအကြောင်းပြု၍ဟောကြားတော်မူသည်အနည်းငယ်မျှဖွင့်ပြလျော်ထားပါမည်ဖေဟာထိုအခါဝဲမဟာသုတ္တောဒနာမင်းနီယာသည်သောခဝေသုတ္တောဒနာမင်းနီယာကြီးသည်ယဟန္တာပေါင်း2000အချမ်းလျံရှိသောသဗ္ဗညုမြတ်စွာဘုရားအားမိမိဤနန်းတော်သို့ယူသေးစွာပင့်ဖိတ်ပြီးလင်ယာကုဆွမ်းကလူပြီသကာလယာကုခဲဘွယ်ကလူပြီသကာလဆွမ်းမဖုံးပေးမီအကြဝမ်းမြောက်ဝမ်းသာစကားပြောကြားနေစဉ်တွင်ဝဲဗန္ဒီတုံမကံဗရာဏကာလေဒေဝတံအာကံတဝအာကသီထတဝဘုဒ္ဓတိသိဒ္ဓတာကုမာရောအပ္ပဟာရအပ္ပဟာရတာယမတောတိမေရှံအာရောစီတုံဗန္ဒီဘုန်းတော်ကြီးမြတ်တော်မြတ်စွာဘုရားတုံမကံရှင်ဘုရားတို့ဤဗရာဏကာလေဒုက္ခရစရိယာကျင့်တော်မူစဉ်အခါကာလ၌ဒေဝတာနတ်တို့သည်အာကံတော်လာရောက်၍အာကာသီကောင်းငင်၌ထတ်တော်တည်၍မဟာရာဇမြတ်သောမင်းကြီးဒေသိမင်းကြီးဤပုဒ္ဓောသားဖြစ်သောသိဒ္ဓတာကုမာရောသိဒ္ဓတာမင်းသားသည်အပ္ပဟာရဒါယအစာအာဟာရမမီဝဲသည်ဤအဖြစ်ကြောင့်မတော်သုတိပြကြွေသေးလွန်ခဲ့လေပြီဤတိဤတို့မေရှံတပြည့်တော်အာအာရောစေတုံလာရောက်ကြောကြကြပါကုန်ပြီဖရာဤသို့လျှောက်ထားလာသည်တွင်ဖရာသဗ္ဗညုကတန်တဟိမဟာရာဇမဟာရာဇမြတ်သောမင်းကြီးတွင်သင်မင်းကြီးသည်တန်တဟိယုံကြည်ပါသလားဤသို့မေးမြန်းတော်အခါသုတ္တောဒနာမင်းနီယာကနတ်တဟိဗန္ဒီအာဂတိထတဝကထင်တိယောပိဒေဝတာမမဗုဒ္ဓတ္တဗောဓိတလီဗုဒ္ဓတံအပ္ပတဝ
Bari nebanan nama nati di bade ki bain. Bande bunga jimya domya safiya. Ahanda bido di na tada hei meyong jigeba. Anga de gongen naitanda wa diwe. Katen diyo bibyo soja gongya doli dewa dan na dogo. Mama nga I pokdanda zado I. Bodhi dali bodhi mandaya bjen nai bodha dampeya apshedo. A bada wa meyo muye wa meyo feza apshed. Bari neban nam nama bari neban sanom yidi nati meshi. Idi idho yeye dawzaka bjo jaywe badeki bain bain yike bari peya. Idho dodotana miniyaji liyao tala zidwam. Aya tabe nyuga maharaza. Bobe bi doma dama ga bala gali bi. Bobe bi doma dama bala gali bi. Bodo de mado ima neba ati nidi dante dawa wadang tata bi. Di zaba mauka sari yada. Amha gangule daruna gali gala giriya nama nati di na tadahi. Ida ni bana gadama tadahi tadi. Maharaza miya domenyi. Donde minyi di bove bi ade weza shi akha naili. Mahadama bala gali bi. Mahadama bala ya uji pshisen gala naili. Deden I bodo zadi ma do dega bi. Imani I ayodo diga anta to ten da dama bala I. Ati ni ayodo di idi idu dati dawa ayodo biya yu. Wadam dada bi diyo su nyado li di da ba mao ka sari yada. Ayam yen na ji nyatin shado di da ba mao ka siya ji a. Amma gang ngado ikule dama ba la miyo nai. Daruna ka li diyo minu ne ngeywe zen ka la nai. Ka la kiri ya na ma. Sudi bia jwe te do a chengo biu jim yi di na ti da zo da zi. Da u de yang hya ma shi ke be I di I do so yue na ta de hi. Ma yong ji ke be I da ni pa na ya ku a ka nai ka. Kandama be yang ta de hi da di yong ji le mi ni. I do meng su ro mu yue. Do do de na min ni ya ji ka. A de a jang wo a je de wong pong jang ho jia yang dong bang a ya ka. Da be nyu miya sa bi a di a de a jang wo sang no mu ke ba di. Tua jang uwa ta gata na ya di di bada na di yam jama da di rizan garen di. Ka di ra di dama ba la ga mo na ma aho di. Bo dama ba la ku la da wada na da ya I dan na man la bi asa shi di pshin pung ya ke ba di. Adi be ma shi lun li bji do aka bada na di bji ya na. Bjama da ming ming ju zen. Kādhī tāy nāy dhamā bālā amī shītā yuādhī yuāshī gādhī. Thū yuādhī dhamā bālā amī yuī. Oksū dīne āpṣetā jāng dhamā bālā yuāhūtā amī shī gādhī. Thū dhamā bālā yuānāy. Tāna dīlā bāvanā basāyana vīyāvāsā padhītāna padhānu mōtana. Dhamā dhavanā dhamā dhītana dhītītū kāmā dhītā pūnyā kīrīyā. Kudu kama bata diya sebago neshi dimya buamya sang shau da doja. Dama ba la amyiya do yua okji so okti nige bedi. Tho dama ba la I amyo nai. Aute bansha ayo a bchen chung amulo mya bhenno ma li. Alu da na go pelu le shige ja gomi. Vila dila da rengo sao. Sang shau jindong ja gomi. Ubo go sang shao jen dong ya gong yi. Paya lang ni to ma dhamma ba la miyo nai chi yue. Dhamma ba la daru ta hu do amigo yang e ba di. Paya lang dhamma ba la daru ta. Ta se chong nim yao ayue do yao di duan. Kham yi do ma dhamma ba la yua o ji ga. Adab ya thong do ka be yue. Takkato dhido bhenya ten jayaan se lukhe baadi. Along no dhamma bala dhado dhadi.
ဒါကတော့ပြည်တော်သွားရောက်၍ဒီသာပါမောက္ခဆရာကြီးအထံ၌ပညာသင်ကြားခဲ့ပါသည်။ငါရသောလူလင်တို့၏အကြီးဆုံးသောအန္တေဝါသိကတပည့်ကြီးဖြစ်ခဲ့ပါသည်။ယင်းတို့ဆရာတပည့်ညီညီညွတ်ညွတ်ပညာသင်ကြား၍နေ၏ကဲ့ဒီသာပါမောက္ခဆရာကြီး၏သာအကြီးတယောက်စုတည်းပြကျွေးသေးလွန်ခဲ့ပါသည်။ ထိုအခါဗာမောက္ခဆရာကြီးသည်လူလင်900ချမ်းရန်လျက်ဆွေမျိုးအပေါင်းတို့နှင့်တကွငိုကြွေးမြည်တမ်းပြီးလင်သုတ်တန်တစသင်္ကြန်ဝ၌ထိုသားကြီးဥဒုစရုပ်ကလပ်ကိုဖုတ်ကြည့်သင်ညို့မှုပြုခဲ့ပါသည်ထိုသုတ်တန်မြည်ပြင်းရဝယ်ဗာမောက္ခဆရာကြီးဆွေမျိုးအပေါင်း900တော့လူလင်အပေါင်းတို့သည်ငိုကြွေးမြည်တမ်းကြပါကုန်သည် ထိုပရိသတ်ထဲ၌ဓမ္မပါဠတရုသားတယောက်ထီးသာလင်မငိုကြွေးမမြည်တမ်းမဲ့ရှိခဲ့ပါသည်ထိုနောက်900သောလူလင်တို့သည်သုတ်တန်တစသင်္ကြန်ဝါ၌ပြုလုပ်ဖွယ်ကိစ္စအဝါဝါကိုပြုလုပ်ကြပြီးလင်အင်းတို့ပြန်ခဲ့၍ဗာမောက္ခဆရာကြီး၏အနီ၌စူဝေးကြပြီးလင် အဟောဧဝရူပောနာမအာသာရသမ္ပန္နောတရုဏမာနဝောတရုဏကာလေယေဝမာတာပိတုဟိဝိပယုတ်သောမရဏဘတ္တောဧဝရူပောဤသို့သဘောရှိသောအာသာရသမ္ပန္နောကောင်းသောအကျင့်နှင့်ပြည့်စုံသောတရုဏမာနဝောပြုမြင့်နုနေသောလူလင်တယောက်သည် တရုဏကာလေယေဝအသက်အရွယ်နုနေစဉ်နုနေစဉ်ကာလ၌ပင်လင်မာတာပိတုဟိအမိအဖတို့နှင့်ဝိပအဟောဝိပယုတ်တော်ဩကင်းကွာခဲ့လေပြီတကားအဟောမရဏပတ္တောဩသုတိပြကျွေးသေးလွန်ယင်းတို့ရောက်ခဲ့လေပြီတကားဤကဲ့သို့တကားပြောကြ၍နေကြသည်တွင်အလောင်းတော်ဓမ္မပါဠတရုသားက သမ္မာတုံမေတရုဏောတိပနထအထကသမာတရုဏကာလေယေဝမရတိနနုအာယုတံတရုဏကာလေမရိတုံသမ္မာမိတ်ဆွေတို့တုံမေသင်တို့သည်တရုဏောတိအသက်အရွယ်ငယ်သေးသောသူဟု၍ပနထပြောဆိုကြကုန်၏အထထိုသို့အသက်အရွယ်ငယ်သေးသူဖြစ်ပါလျက်ကသမာပဲကြောင့်တရုဏကာလေယေဝအသက်အရွယ်ငယ်စဉ်ကာလ၌ပင်လည်းမရတိသုတိပြကျွေးသေးခြင်းကအာယုတံနနုမသင့်သည်မဟုတ်ပါလောဤသို့အလောင်းတော်ဓမ္မပါဠတရုသားပြောကြားလာသည်တွင်900သောလူလင်တို့ကဂိမ်းပနသမ္မ
ဒီကိန်းရတို့နီတန်တန်နန်းတတဝါတို့ဤမရဏဘဝဝံသေးအန်သောသဘောကိုနာဇာနာတိပနာမတိသလောဤတို့တဏီတညိုတိမေးမြန်းကြသည်တွင်ဖျားအလောင်းဓမ္မပါဠတို့သားကဇာနာမိတရုဏကာလေပနာနမရန္တိမဟာလကကာလေယေဝမရန္တိ ธรรมะไม่สวยรู้ฌานามิตรวาโดอิเตจินตบอกูงาไม่ติมโหติบาอิปานะโทโซเป็นติญญาโดลิตรุณากาลีอัตถะอยวยนุโจซินกาละ၌นมรันติมะเตจะกงมหาลกะกาลียีวาอัตถะอยวยจี้ยินโดอคันไนตะเลมรันติเตจะกงอิยีโดพะยะอะลอง ธรรมบาลตรุตะเปียวจาโดอคังงายาโดลุเลนโนกะตะฟังทะ၍นะนุตัพเพติงคาราอนิสสานะนุตัพเพติงคาราอนิสสาหุฏฐวาอะภาวิโนตัมมะอสวยโรธรรมบาลตัพเพอะลงสงงโนติงคาราอยุญนันธรรมติงคาราโตติอนิสสานะนุมะเมจะกุมีตาเลมะหุโลหุฏฐวาผิปี้ အဘာဝီနောနာနုယောက်ဆုံးညင်သဘောရှိကြကုန်သည်မဟုတ်တုံလောဤတို့ထပ်၍သောဒနာစကားမေးမြန်းကြသည်တွင်ဓမ္မပါဠတရုသားကသစ္ဆံအနိစ္စာ
Dangara Gali Panatna Dana Marandi. Mahalaga Gali Marandi. Anisa Damba Bunandi. Anisa Yunandama Denkara do Mamie Gumbi Gadisan Malababi. Panatu do Bimanyadoli. Nada Nada Wadu di Dangara Gali at the UN Nunes in Gala Night. Namarandi Sudi Piajue de Lunya Yu Mogo. Mahalaga Gali at the Yueji and Oaka Gala Night. Marandi Sudi Piajue de Lunya Gong Yi. Anisa Damam Yajin of Odu Babu Nandi Yaja Gong Yi. Ido Dama Bala, the Ruda Biojado Akangayado Lulenduga, the Panta Yue. Gain Dama Dama Bala. Doma gange nagesi marandi. Dama dama bala, suiro dama bala. Gain ado ni. Doma gante no yi gehe e nagesi de zondi aldo durumya na marandi madi gongalo. Ido mimya no akadama bala daru daga. Dara gali bana na marandi malaga gali ye wa marandi. Ama suiro ama gangadu yi. Gay Naidara Gali at the Yuenge Zingala Naina Marandi Madejago Mahalaga Gali Yiwa de Yuejido Aka Naidale Marandi Pijago Yi Ido Josu Ladidunga Yado Lulenuga Kaimbani Daduma Gangula Bawini Sama Asuro Duma Bala Isa Ido at the Yuenge Zuru Madebe အဲ့ဒါရဲ့ကြီးတော်အခါ၌ပြည်ခြင်းသည်ဒုမကံသင်တို့ဤကုလဘဝေနီဆွေခွန်း၂၀မြို့ခွန်း၂၀ဆင်းသက်လာသောအစဉ်လေးလောဤတို့မိမြန်၄တွင်ဓမ္မပါဠလူလင်းကဓမ္မပါဠသရုသားကအာမကုလဘဝေနီအင်းငါတို့ဤဆွေခွန်း၂၀မြို့ခွန်း၂၀ဆင်းသက်လာသောအစဉ်ဆက်ဖြစ်ပေသည်ဟုရဲရဲသောဝန်ခံစကားပြောကြားလက်သည်တွင် ငါရသောလူလင်းတို့ကထိုအကြောင်းကိုပါမောက္ခဆရာကြီးအားလျှောက်ထားလက်သောအခါပါမောက္ခဆရာကြီးကဓမ္မပါဠလူလင်းကိုမိမိရှေ့မှောက်ခေါ်စေ၍သစ္စံကိရတုံသစ္စံကိရတာဒဓမ္မပါဠဒုံမာကံကုလေတာရကာလေနမိယံတိဒါဒဓမ္မပါဠအမောင်းဓမ္မပါဠဒုံမာကံသင်တို့ဤကုလေအမျိုး၌ ဒါရဂါလေအသက်ရွယ်ငယ်ခြင်းကာလ၌နာမိယံတိမသေးကြဂုံဘူးဟူသည်သစ္စံကိရမန္တလောဤသို့မေးမြန်းသည်တွင်ဓမ္မပါဠသရုသားကသစ္စံအာစရိယအာစရိယဆရာသစ္စံမှန်ပါပေ၏ဤသို့ဝန်ခံစကားပြောကြားလာသည်တွင်ဒိသာပါမောက္ခဆရာကြီးစဉ်းစားမိလသည်ကအယံအတိဝိယအစ္စရိယံဝရတိ ဣမသာပိတုတန်တိကံကန္တဝါပုစိတ်တဝါသာစေအေတံသေဆောင်အဟံပိတမေဝဓမ္မံဘူရေသာမိအယံဤဓမ္မပါဠလူလင်းသည်အတိဝိယအလွန်လင်းအစ္စရိယံလက်ဖြစ်တိ၍အံချိထိုက်သောစကားကိုဝတ္တတိပြောဆိုပေ၏။ကန္တာဣမသာဤဓမ္မပါဠလူလင်းဤပိတုခမည်းတော်ဖြစ်သောမဟာဓမ္မပါဠဤတန်တိကံထံသို့ကန္တဝါသွားရောက်၍ ဘုံစိတ်တော်ဟုတ်မဟုတ်အေးမေးမြန်းပြီလင်အေတံဤယခုဓမ္မပါဠပြောကြားသောစကားသည်သစေသစ္စံအကဲ၍မှန်ညာအဟံပိငါသီလီတမေဝဓမ္မံထုမဟာဓမ္မပါဠတို့ကျင့်သုံးသောတရားကိုပင်လင်းပူရသမိဖြစ်ခြင်းမေအံဤသို့အကြံရှိ၍သာဤအတွက်ပြုလုပ်ဖွယ်ကိစ္စ မတကပအစရှိသည်ကိုပြုလုပ်ပြီးသောအခါခொနည့်ရရှိရလွန်မြောက်အချင်းရောက်လာသည်တွင်ဓမ္မပါဠသရုသားကိုမိမိရှိသူခေါ်၍ဒါဒအဟံခိပံအာဂိသာမိဒါဒအဟံခိပံအာဂမိတာမိယာဝမမဂမနာဤမေမနဝေသိပံဝါစေဟိဒါဒချင်းသာဓမ္မပါဠ အဟံငါသည်ခိဗံလင်းမြသောအာဂမိတ္တာမိပြန်လာခဲ့ပါအံ။ယာဝမမဂမနာငါပြန်လာသည့်တိုင်အောင်ဤမေမာနဝေဤငါရသောလူလင်တို့ကိုသိဗံအတ္တပညာကိုဝါစေဟိပို့ချရည်လော။
ido ma ja bi len bo da gang yi ayu go se jo tou tin yue mi mi ai nai the bi len a lou a jue lu len nge dia go kho sang yue de ka tou bi ma twa ke bi len a sin na phin twa ke ya ma dha ma ba la ywa tou yauk yue ka han ma dha ma ba la ta ke han ma dha ma ba la yi ai nga a be ma ni hu တွေ့သမျှသောလူတို့ကိုမေးမြန်း၍သွားလတ်သည်တော်မှာဓမ္မပါဠိအိန္ဒဂဝါသို့ရောက်ရှိခဲ့ပါသည်။ဘာဓမ္မပါဠိခြေကျွန်းဖြစ်သောလူတို့သည်ခြေကျွန်းဖြစ်သောလူတို့တွင်အကျဉ်းအကျဉ်းသူသည်ရှေးဥစွာမြင်၏ထိုးထိုးမြင်နိုင်မြင်နိုင်သောသူသည်ခရီးဥကျိုးစိုးကြ၍ဘာမောက္ခဆရာကြီး၏လက်မှပါလာသောခြေကို ခြေကိုခြေကျိုးယူလင်းကြပါကုန်သည်ဆရာကြီး၏ဖနက်ကိုခြေကျိုးယူလင်းကြပါကုန်သည်အလိုအကျွေးလှူလင်းငယ်၏လက်မှပါရှိသောအိတ်ကိုခြေကျိုးယူငင်ကြ၍အိန္ဒဂါဝအရောက်ဘာမောက္ခဆရာကြီးကိုခေါ်ဆောင်ခဲ့ကြပါသည်အိန္ဒဂါဝရောက်လာသောအခါဘာမောက္ခဆရာကြီးက ဘုဒ္ဓံသာဝဓမ္မပါဠကုမာရသာအာစရိယောဓွာရီထီတော်တိကုမာရသာပိတုအာရောစေတာဓာတာမောင်တို့ဩသေမဓမ္မပါဠကြီးတို့ဤပုဒ္ဓသာသာဖြစ်သောဓမ္မပါဠကုမာရသာဓမ္မပါဠသရုသာဤအာစရိယောဆရာဖြစ်သောပါမောက္ခဆရာကြီးသည်ဓွာရီအိန္ဒဂဝ၌ထီတော်ယခုယတ္တိ၍နေပါသည် ဤဒီဤတို့ကုမာရသဓမ္မပါဠသရုသာဤပိတုခမည်းတော်ဖြစ်သောမဟာဓမ္မပါဠအားအာရောစေတအကြောင်းစကားလျှောက်ထားကြပါကုန်ဤတို့ပြောဆိုလက်သည်တော်မဟာဓမ္မပါဠဤခြေကျွန်းဖြစ်သောလူတို့ကကောင်းပါကြီးဆရာကြီးဝန်ခံ၍မဟာဓမ္မပါဠထံသွားရောက်လျှောက်ထားကြသည်တော်မဟာဓမ္မပါဠရွာဦးကြီးလေး လင်းမြန်းစွာလိုက်ပါလာခဲ့၍တကားဤအနည်းသို့ရောက်လာသောအခါဤတို့ဧထာအာစရိယအယတ်ဒီသားကြီးညာထင်းချအိုဆရာပုံနာဤတို့ဤအယမအေထာအချမ်းချမ်းသာသာလာတော်မူခဲ့ကြပါကုန်ဤတို့သာယာညွန်းနူးစွာခေါ်ဆောင်၍မိမိအိမ်အတွင်းသွန်းကြည်လင်ပလင်းတက်၌ထိုင်နေစေ၍ ခြေစည်းခြင်းအစာရှိသောဝေယဝဆာမှုကိုပြုရပေးခဲ့ပါသည်ဒီသာပါမောက္ခဆရာသည်လိနန်းနှင့်စားစားပြီးသကားလသုခကထာချမ်းသာသောစကားပြောကြား၍နေစဉ်ဗျာမဏဗုဒ္ဓေါတေဓမ္မပါဠကုမာရောပညာဝဒိဏံဝေရဏံဒိဏံစဝေရဏံအထာရသံနှင့်စသိပ္ပာနံနိဖတ်တိံပတ်တော် အပိစခောပနေကေနအဖသူကေနဇီဝိတကယံဘတ်တော်သာဝိတင်္ကာရအိသမသောစိတ်သာယာမနမဟာဓမ္မပါဠမိနပါဠမိညာဥပုံနာဒေသိဟိဗုဒ္ဓောသာဖြစ်သောဓမ္မပါဠကုမာရောဓမ္မပါဠသရုသာတိတိညာဝါပညာနှင့်ပြည့်စုံသူဖြစ်ပါပေ၏ဒိဉ္စဝေရဏံဘေဒင်သုံးပုံတို့၏၎င်း အထာရသံနင်းစာသိပ္ပံံတဆက်ရှိရအတ္တတို့၏၎င်းနိဗ္ဗာန်တေယပြည့်အစုံအပြည့်အစုံတို့ပါတော်ရောက်ခဲ့ပါပြီအပိစာခောပါဏထိုးသို့ပင်ဗေဒင်သုံးရဗေဒင်သုံးပုံတဆက်ရှိရအတ္တတို့အပြည့်အစုံရောက်တမ်းရောက်ပါတော်လိအေကေနအဖာသူကေနမအီမသာတခုသောယောဂနှိမ့်ဆက်သဖြင့်ဇီဝိတခေယံသက်ကုန်ခြင်းတို့ပါတော်ရောက်ခဲ့လေပြီ သဗ္ဗေခံသိငုံသောသင်္ခါရသင်္ခါရတရားတို့သည်အနိစ္စမမြဲသောသဘောရှိကုန်၏မာသောစေယိတအရှင်မဟာဓမ္မပါဠတို့မဆူရင်ကြကုန်လင်ဤတို့ဒီသာပါမောက္ခဆရာကြီးပြောကြားလာသည်တွင်မဟာဓမ္မပါဠရွာဦးကြီးကလက်ခုပ်လေဝတီး၍ပြင်စွာရေမောလက်သည်တွင်ဒီသာပါမောက္ခဆရာကြီးကဂိဉ္နုဗျာမဏဟတသိ ဗျာမဏမဟာဓမ္မပါဠမိညာဥပုံနာဂိဉ္နုအဘေကြောင့်ဟတသိရေရှင်တော်မူသည်ဤတို့မေးမြန်းသည်တွင်
Mahadama Bala Kameroga. Bodo me na maradi. In your gozi madoba with the dee. Bamoka seaji chono iza. Tama bala lulinga madeyo eka mambe e. Tabado do diao yao de la chibale mi hu kyosu la de duam. Diza bamoka seaji ga bodo ye wa de mado. Bodan de wa de ati ni de the wa zadaha. เดินอีปุ๊ดโดยว่าว่าพี่โตธรรมบาลลุลินบีเป็นเล่นมาโดดดีแก่ลีบีเดินอีปุ๊ดดันเดียวว่าท่านพี่โตธรรมบาลลุลินอีดาเล่นอดีตนี่อายุดูกูเดินตัวมีอาทิตย์ต่อตั้งแต่ห้ายงจีล่ะเดินตัวชูจีอยู่ตั้งแต่ห้ายงจีล่ะสิ่งอีดาธรรมบาลลีเป็นเดินตามมันเชื่อปฏิสิ่งใดอายุดูกูจีชู จีชูมีนจีเลยยงจีรอมุบาลอหูเบียวสวยเอ้ยจุนที่เวยูลาโดโตโยโดเสยโยโตโยโดก็ทูยอิมานีเดบูดาดาอาทินีอิมานีเอโยโดที่กาเดินอีบูดาดาตามเชิดโตธรรมบาลัยอาทินีเอโยโดบาเบดีอีโดที่ตาบามากาเสียจี โยจ่าลันดีดวงมหาธรรมบาลายาวจีกะเอดานิเอลกันตาวาตุนกันตาวาบวิตันติเมชันปะนาปุโตนามรติอามากินิกุลิตรุณากาลิมดาปุบานามานาติอามากินิกุลิยาวาตาธรรมกุลาบริวดาตรุณากาลิมดาปุบานามานาติจงมุตาบันติ อาศรียะยาดิตาจีญาเทียนชาโอเสียปุณณะเอตานิอิยคุเสียจียูสังลาโดอโยโดติเอลกัสสาวาโตอิโดละกังตุณคันตาวาควยอิโดละกังอาทีนิอโยโดติบวิตังติเพปังกงเลมิเมชังอาอิปุตโตปานะสาเพโตธรรมบาลลุลินทีกะนะมรติมะเตโยเอกัมมันละบาเวอิ ที่มันอีมากังอาดุยกูเลยจะมาบาลามิวนายยาวะตัดมากูลาบริวดาช่วยคนเสียมิวคนเสียใจยังองดรุนากาลีเสยอยู่เงยอยู่เจงกาลานัยมาจับปุบานามาชีนัยตีบุตรตุโรมีดีนาทีเดซงเดียวมีมาชีจางกงจนเต็มที่ตาบามอกาเสียจีดี มุตาเลยลีลีพยามุตาสกากูบันติพิโสบีอีดูมหาธรรมบาลายาวจีพิโสลัดดีรวนมหาธรรมบาลายเองเวชีโตลูอาลงโนเลขุเลวาดีเวยินทันสวาเยโมจัดดีรวนทูอันอบเวกุมยินเวบามอกาเสียจีดีวันยาวันดาพิบีเลียนพยามนะ ดูมากันกุลาบวินิยังดารานังอามารณีนะน่าจะก้าอายตุเกนาบวิดงเกนาวการณีนาดารานามียันดียามนามาธรรมบาลามีญาโอเสียบุญนะมาธรรมบาลามีญาโอบุญนะดูมากันเต็นโลกุลาบวินิยังสุขคนเสียมิวคนเสียบวินิยังเสียน ดาราหนังเตยเวงเอกุนโนตุโรยอามารณีนามเตจินดีอาเหตุเกณฑ์อาจารย์แม่ดีบวิดงพิจิณานาเตกามะตะกองเกณฑ์การณีนาเวจังยังโอ้อดึงมหาธรรมบาลารุยกุลิมโยนัยดาราคาลีเตยเวงเอเซงกาลานัยนามียังติกะลิตงเอรุมะเตจากงนี้อีโดเมียนโลยังกะ เก่งเดวดาเก่งปัญญาจะมาสิริยังเก่งตาตุสินาตายังวิปากอเอกาหิเมียพยามนาอิตามาดังกาตมานุตุมังดะหะระนามิยะเรหุโตปัตมะกาตาโกยุสุเกปาติยามนามาธรรมบาลามีญาอุปงนา เดินดีกันยังเป็นมีชีวิตวัดดังอัตชีจังก็มีตัววัวกูสรีดังจริงจังอับบาดนี้
定的给人百度的保险的人马这里养了这些养高明的阿金哥这里当金江阿开发的你阿阳一定的这么把他没有约阿在阿阳阿度的没得压线的都是应该在你心里的呀不安呀你了阿多给他这么这里养大百度的保险的名字阿金为八个阿九七八的你一张阿张图阿江湖名阿阿卡一阿皮子阿满人家巴路阿德玛努阿北江东门阿德玛德玛巴拉杜伊古里阿米欧奈达哈拉格里登阿鲁玛美杜迪纳米耶里纳米扬迪玛迪加公的你一路巴毛卡西亚吉美娘拉多阿卡玛德玛巴拉亚欧吉嘎一米一米的公爵如都能比走年长我都以马的马巴拉没有位而在原来如都没得家乡听说比较母路的一段的门是他妈那比母大班的马巴巴尼刚马尼巴里乌贼妈那里杨巴里乌贼母大班大的马一安门的哈拉纳米耶里阿萨奇多古巴塔古就苏罗木给巴迪达曼萨拉玛诺比木萨巴纳玛巴巴尼甘玛尼巴里乌贼亚玛阿纳里扬巴里乌贼木萨巴达达玛伊安曼达哈达纳米耶里阿萨里亚亚迪达吉亚天下乌西亚崩纳没有阿杜的达曼祖西亚塞巴高木的亚古萨拉玛金江九古阿头加巴公义木达林里里皮木达萨拉古诺比本阿玛玛比奥苏加巴公巴巴尼甘玛尼尤玛尼就玛高木多古巴里乌西亚玛香金加巴公义萨班就麦欧宗阿龙宗诺阿那里扬阿里亚杜罗公路那空顿秀射手阿座阿见妙古巴里乌西木香金加巴公义达那玛依达那玛依瓦图图杜罗公地亚波阿娅如有马都以地亚古向下进户都阿江江门连阿曼阿中都都以古里的马巴拉阿牛奶达哈达格里的阿鲁玛美都地纳米耶里纳米扬地马地加古达那玛依阿曼达哈达纳米耶里不必瓦达那杜门那巴瓦玛杜诺玛达曼阿达当的殿萨那萨比达曼阿达当罗西亚玛黑德瓦阿丹迪那萨哈玛丹迪达那玛依阿曼达哈达纳米耶里杜诺玛达曼阿达当的殿萨那萨比达曼阿达当罗西亚玛黑德瓦阿丹迪那萨哈玛丹迪达那玛依阿曼达哈达纳米耶里阿萨利亚亚迪达吉亚天下乌西亚崩纳没有阿杜的马巴拉约达杜的阿达当的面上那龙江就路都有都一地亚古了高阿当的面上那龙表表都到高都一地亚古了高杜诺玛托杜那乌杜呢没善见不扬那家家巴公义阿比托都跟都罗马都罗路那佛都一直干在亚古那家家公罗里阿达当那龙江就路都有都一直满的亚古那萨罗西亚妈妈你的妈妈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 妈都有马都过想见人户多阿江红江边连阿妈阿江楼都一股里马的马巴拉阿牛奶大哈大哥里的阿路马马都的那米耶里那米扬的苏地别居没得家巴狗
Bhuvivadana dumana bhavama. Tadam biwe andamana bhavama. Dandava biwe nanudabama bisa. Dandamayi amandaharana miyari. Asariya yadita jinya tinsha usya bhuna. Mayama junudu dhamma bala yuada luam yadudi. Bhuvivadana malumi shiya punaili. Lumana wam yagongi bawama chicha bagongi. Tadam bi bilu den kanana li wisinze. Adamana nilu ayam wam yagongi bawama chicha bagongi. Dadawa bi bilu bi yuili pisan of galana. Wisinze. Nanu tabama non dadabama buban ya bago. Tandama yi tadama ewa. Tozu sirena zunga. ยะทังอยู่หลูอัตโตจองเป็นแลอามาจุนุฑุอีกุลิธรรมบาลอมโยไนดังหะระกะเลตังเหลูมะเมตุติ Tadamahi amanda harana miyari. Asariya ayadita jinya tinsha seya bongna. Maya junudu dama bala yuada lu amyadu di. Tamanisa gileta kandring. Nyengiro mubji jadi pisika buddha asyendu miyadu gulagau. Biamanisa makaumu abad yudo mubji jadi ariya duro du miyadu gulagau. Adi kesa. Kajidwa ezeh du gulagam. Wannibagisa pungu puega. Daya nyunyong dong lado du du gulagam. Yasanagisa. Anyang kanga dong lado du du gulagam. Talaydisa sinye do du du gulagam. Anina jamim chin lagam. Banina apyo chin lagam. Abita beyama nide yang yezi jama gongi. Tadama tudu. Ayyawala amyama yuye. Aslu bejin udo ajang jang amang ajun no doye. Kule dama balam yu na idara ka galetang elu ma me dode. Jahara galetang elu ma me dode. Na minyare na miyande. Sudi piyajwe matrilo nyabago. Mayen sabariyam na dekamama. Ame sabariyam na dekamandi. Inyadara dahi vyama sariyam sarama. Tadamahi amandahara namiyari. Asariya yadita jinya tinsha upa mokha seya bona. Mayin sa jun no do dili. Bariyam enshin mima go na dekama ma lun juwe. Tabado mima do na ibyo myujin ma shijan wago. Bariyam ngaro yi enshin miya do di. Ambariya sa ngaro yi enshin miya do dili. Ame ngadu gu na deka mandi lun juwe. Yau jya daba ne pyo myu jing ma shi jya ba gu. Da yi to en shi ma du gu inya dara ta pe dawa jin ta yue. Be ta e ti du. Inya e ti du daba do me ma du nai. Jemma sariyang a jemma sariyang ma siyang jing jing di hu do miya to ha jing gu. Mayang ngadu di sara ma jing jang jya ba gu yi. Tadama yi to jang min lin amang ngadu ikule dama bala amyo nai. Dangara galitang elu mamedu di nami yare nami yam di mati jago. Bana di bada wirama ma tabi. Loke ade nang bari wuseyama. Amisa bano bi mutabanama. Tadama yi amang dahara nami yare. Asariya yadita jinya tinsha usya bongna. Tabi along zong ono mayang ngadu di. Mayang dhamma bala yuadha ngadu di. Panadi panda duwate kuta chema wudama ma weza siang jinyan wago yi. Loke loka nai adena asema be adi duho sago. Pari wose yama. Mue hong mue bwe ala. We yama siang siya jang wago yi. Amisa bati yeku li matau jang wago. No bimu tabanama.
林里里片木大人阿姑里面表家家吧姑但那蚂蚁偷走阿爸地啦龙老亲户都叫我叫门林阿们阿都一姑里的妈爸啦阿牛奶大哈大哥里等阿路妈妈都地那明日里那米样地妈地龙家吧姑一大都为啥也得走的妈都没大为那问题不护大便呀不好都大为的姑娘啥问题他的妈一阿们大哈那米也得阿萨利亚亚地大吉亚天下是亚布纳布德玛都阿伦森杰多迪拉西多迪拉西公诺一大都图美门亚都奈也布达金大都迪萨耶里皮波阿加公义迪图美门亚都奈皮波阿多大都迪美达维诺萨跑春苏下多娘宾亚西加公义了高巴乎大比尼亚萨阿就西马西古最酸奶诺比尼亚西家公的了高昏地皮家被公义巴乎杜大萨米亚都阿家明西家公的了高为了古诺萨北天江松安丹小丹苗家公的了高昏地皮巴公义达德玛伊达德玛伊瓦图都来高呢都到美门亚都家在看我没法的片年比年细多大都皮家多江边人阿妈刚啊都一股里的妈把辣牛奶然而他在院路内多个里等爱都的那没有的那没样的苏的别追嘛的路亚巴哥马达比达萨不给你把达罗萨蹦达萨达达萨没样萨达比Dhamman sarama bada loka hedu Tathama hi amman dahara nami yare Madasa ngadu migen jesu shindhi lagau Bidasa ngadu pagen jesu shindhi lagau Bhagini sa ngadu yi amaji namang edu di lagau Bandaro sa ngadu yi nyinge nao nyi do di lagau Bodasa ngadu yi sadami do di lagau Dada sang adu yi meya adu di lakang, mayin sang adu di lakang. Na beya long to ngong no ngadu ta sui long ta miyo long do di. Pada loka ye tu tamalun loka. Wabu yang laba ye hudo a jang jang. Daman tu sarai seba kao mu te ya go sarama jing jang jiu ko ato jang ba gong yi. Dadama yi dadama ewa. Todo tamalun loka kongsa ye adwe.都是在塞巴巴米亚就够阿头清湖的江湖江边人阿妈刚阿头一鼓励的妈巴拉牛奶但是他个里的爱路妈妈都的那没有的那没有的妈的家巴狗但是他但是有奴子为诺萨巴里萨的嘎嘎嘛嘎拉萨大别这么自然地巴拉罗嘎一度他的蚂蚁阿妈的他那没有的阿萨利亚亚地萨吉尼亚天下乌西亚布纳达萨萨君要家都地了高达萨尤萨君美马都地了高阿努西维诺萨阿都古米月阿在摩家都都地了高巴里萨拉嘎萨阿路阿绝皮都都地了高甘玛嘎达萨阿路萨马都地了高拉比阿龙宗公诺都地巴达罗嘎希都达玛伦罗嘎乌都阿江江Dhamman tu si yai se ba kao mu te ya go sarama Saram di jin jan jo ko ato jya be gong yi Dhamma ato jya Amma ngadu yi kule dhamma ba la myo nai Dhar ka kale tange luma me do di Na mi yari na mi yanti ma te jya go Ito ka tha ko bai do pshin Mi mi do yi dhamma ba la vya nai Kale tange luma me do ma te jya go高米亚多阿金巴地巴古婆比比连手奈，这亚古上罗都阿这亚阿边月上大叫，这亚古上罗都阿这亚阿边月上大叫呢，秘密一大他妈巴拉路连我这亚阿上皮皮叫我，婆比多木罗的阿对，咱们阿为了个的他妈啥的啥西多那个他古就说罗木拉巴的。Dhammo ha vedakati dhamma sare.
ဓမ္မောသူစိန်သောဒုက္ခမဝဟာတိဟေသာနိသံသောဓမ္မေသူစိန်နေနာဒုက္ခတိံကိသတိဓမ္မစာရိဟဝေစင်စီဧကံအမှန်အဖြင့်ဓမ္မောသူစီရိုက်စေပါအကောင်းမှုတရားသည်ဓမ္မစာရိတရားကိုကြင်ကြံတဲ့ပုဂ္ဂိုလ်ကိုရဂတိတရားကတပံပြန်၍ဆောင်းလျှောက်တတ်ပါ၏သူစိန်သောနေရှိရလျာလေ့ကျက်ပွားများအပ်သောဓမ္မောသူစီရဤဆေဘာအကောင်းမှုတရားသည်သူခံလူနာနိဗ္ဗာန်သုံးတန်းသောချမ်းသာကိုအာဝတိရွတ်ဆောင်နိုင်ပေ၏ဓမ္မစာရီတရားကိုကျင့်ကြံသောသူသည်ဒုက္ခတိငရေတရိသံပြိဋ္ဌအတုရကေအပေဘူမိဒုက္ခတိသို့နာဂိသတိတကြိမ်တဖန်တရံတဆင့်မြမလားမရောက်ရဧသာဧသောဤသို့အပေဘုံမိဒုက္ခတိသို့မရောက်ရှိရခြင်းသည်သူစိန်နေသူစိန်နတ်သာကောင်းစွာလေ့ကျင့်အပ်သောဓမ္မေဓမ္မသာသူစီရိုက်ဆေပါကောင်းမှုတရား၏အာနိသံသောအကျိုးဆက်ပါပေသည်ဓမ္မောဟာဝေရကတိဓမ္မအစာရိသတ္တံမဟန္တံဝိယဝသကာလေဓမ္မေနဂုတ်တော်မမဓမ္မပါလောအိညာတာအထိနိသူခိကုမာရောအာစရိယအယတိတာဈေညာထင်းရှဩဒိတာပါမောက္ခဆရာပုံနာဟဝေစင်စီဧကံမှန်အားဖြင့်ဓမ္မောသူစီရိုက်စေပါကောင်းမှုတရားသည်ဓမ္မစာရင်တရားကိုကြင်ကြံသောပုဂ္ဂိုလ်ကိုဝတ္တကာလေမိုးကြီးရွာသွန်းသောအခါ၌ဓာရီတံဆောင်အပ်သောမဟာတံသတံဝိယကြီးစွာသောထီးကြီးကဲ့သို့ရခတိတရားကိုစောင့်သူကိုတရားကတပံပြန်၍စောင့်တတ်ပါ၏မမငါဤပုတ္တောသားဖြစ်သောဓမ္မပါလောဓမ္မပါလသရုသားကိုဓမီနငါသာကျင့်သုံးသောတိအသည့်သူစရိုက်ဆေဘာကောင်းမှုတရားကဂုတ်တော်အသက်ဘေးဒီဟုသောမိုးပေါက်တို့မထီရအောင်စောင့်ရှောက်အပ်လေပြီဧတာနိဤယခုဆရာကြီးယူဆောင်ခဲ့သောအယုတို့သည်အညတ်တံငါသားမှတပါးသောသို့ဤသော၎င်းခွေးဤသော၎င်းအချီနိယယုတို့သည်ဘဝိသန်တိဖြစ်ပါကုန်လိမ့်မည်ဧတာနိဤယုတို့ကိုစတ္တေထစွန့်တော်မူကြကုန်ကုမာရောအကျွန်းတို့ဤသာဓမ္မပါလလူလင်သည်ဒုခီကာယစိတ်တဒုက္ခနှပါးနှင့်ပြည့်စုံသည်ဟောတိရှိ၍နေပါ၏ဤသို့မဟာဓမ္မပါဠပုံနာရေးရတော်စကားပြောကြားလက်သည်တွင်ဤသာဘမောခဆရာကြီးသည်လိမေရှံအာဂမနံသူအာဂမနံသဖလံသောနေဖလံမေရှံငါဤအာဂမနံလာခြင်းကသူအာဂမနံကောင်းသောလာခြင်းဖြစ်သည်သဖလံအကျိုးရှိသောလာခြင်းဖြစ်သည်သောနေဖလံအကျိုးမရသောလာခြင်းမဟုတ်ဤသို့နှစ်သက်အာယံဝံပန္တသာဖြစ်ရှိပြီးလင်မဟာဓမ္မပါလရွာအုပ်ကြီးကိုကတော့၍မယအာကိသံဒေနာတုံမံကံဝိမန္တနာထာယဣမာနိဧလကတိနိအာဝဒာနိမယငါသည်အာကိသံဒေနာလာစဉ်ကာလဝဲဒုံမကံအရှင်မဟာဓမ္မပါလရွာအုပ်ကြီးတို့အားဝိမန္တနာထံဆုံးဆန်းခြင်းအကျိုးငါဣမာနိဧလကတိနိဤသို့ယောတို့ကိုအာဝဒာနိဆောင်အပ်ခဲ့ပါကုန်မည်ဘုဒ္ဓတေအာရောဂောယေဝဒေသင်မဟာဓမ္မပါဠရွာဦးကြီးဘုဒ္ဓသာဖြစ်သောဓမ္မပါဠလူလင်သည်အာရောဂောယေဝအနာယောဂကင်းစင်သည်သာလင်သည်ဒုမကံရခိတဓမ္မံမေရှံပိဒေထဒုမကံအရှင်မဟာဓမ္မပါဠရွာဦးကြီးတို့၏ရခိတဓမ္မံစောင့်သုံးဝသောတရားကိုမေရှံပိငါအာလိဒေထပေးကြပါကုန်ဤသို့ပြောဆို၍မဟာဓမ္မပါဠရွာအုပ်ကြီးဟောကြားသောတရားကိုပေးလွှား၌ရေကူးပြီးသကားလမဟာဓမ္မပါဠဤအိမ်မှာပင်နှစ်ရက်သုံးရက်အပန်းဖြေနေတော်မူခဲ့၍တက္ကသိုလ်ပြည်သို့တဖန်ပြန်ပြီးလင်ဓမ္မပါဠလူလင်ကိုအလုံးစုံသောအတတ်ပညာတို့ကိုသင်ကြားတမ်းမြောက်စေပြီးမှများစွာသောအချံအယံဖြင့်မိဘယထံပြန်၍ပို့ခဲ့ပါသည်လူနတ်တို့ဤဆရာမြတ်စွာဘုရားသည်သုတ္တောဒနမင်းနီယာကြီးအားဤမဟာဓမ္မပါဠမဟာဓမ္မပါဠဇတ်ဒေသနာတော်ကိုဆောင်တော်မူ၍သစ္စာ၄ပါးကိုပြတော်မူလက်သည်တွင်စတုသစ္စာဓမ္မဒေသနာ
กฐานีกงสงโนกาละไนลุฑโธนะมินียาทีอนาคามิภูไนตีละบาติฎัตโตกูသဗ္ဗညုမြတ်စွာဘုရားပေါင်းတော်မူခဲ့သည်ကထိုစဉ်ကာလမဟာဓမ္မပါဠိရွာဥကြည်ဇနီးမောင်နှံဒီဟုသောမိဘတို့သည်ယခုအခါမေတော်ခမဲတော်တို့ဖြစ်ခဲ့ကြလေကုန်မည်ထိုစဉ်အခါတိသာပါမောက္ခဆရာသည်ယခုအခါသာရိပုတ္တရာထိုစဉ်အခါ900သောလူလင်းတို့သည်ယခုအခါ၌ငါဖျားဤပရိသတ်ထိုစဉ်အခါဓမ္မပါဠိလူလင်းသည်ကဓမ္မပါဠိသရုသာတိကယခုအခါလူသုံးပါးတို့ဤဆရာငါဖျားဖြစ်ခဲ့ပြီဟုဇတ်တော်ကိုပေါင်းခဲ့ပါသည်ဤအကြောင်းကိုဝဋ်ထကထာ၌သန္တာသုတ်တော်ဒနာမဟာရသသဣမံဓမ္မအဒေသနံအာရိတဝသစ္စာနိပကသေတိအစရှိသည်ဖြင့်ဖွင့်ပြတော်မူခဲ့ပါသည်သန္တာလူနာတို့ဤဆရာအမြတ်စွာဖျားသည်သုတ်တော်ဒနာမဟာရသသသုတ်တော်ဒနာမင်းနီယာကြီးအားဣမံဓမ္မအဒေသနံဤမဟာဓမ္မပါဠိဇတ်ဒေသနာတော်မြတ်ကိုအာရိတဝါဆောင်းတော်မူ၍သစ္စာနိသစ္စာလေးပါးတို့ကိုပကသေတိပြတော်မူပြီးသစ္စာနိသစ္စာလေးပါးတို့ကိုပကသစ်တဝါပြတော်မူပြီး၍ဇာတကံဇတ်တော်ကိုသမောဒာနေတိပေါင်းတော်မူပြီးသစ္စာပရိယောသာနေသတုသစ္စာဓမ္မကထာဒေသနာအဆုံး၌သာသာသုတ်တော်ဒနာမင်းနီယာကြီးသည်အနာဂါမိဖလေအနာဂါမိဖို၌ပဋိဋ္ဌိတည်ခဲ့လေပြီးသာတကံဇတ်တော်ကသရထိုးစင်ကာလ၌ဣဒာနိယခုအခါ၌မဟာရာဇကုလာနိသုတ်တော်ဒနမင်းကြီးမြတ်သောမင်းမျိုးဖြစ်ကြတော်မယ်တော်ခမည်းတော်တို့သည်သရထိုးစင်ကာလ၌မာတာပိတရောမိခင်ဖခင်ကျေးဇူးရှင်တို့သည်အဟေသုံးဖြစ်ခဲ့ကြကုန်မည်ဣဒာနိယခုအခါ၌သာရိပုတ္တောငါဖျားဤလက်ရယံသာရိပုတ္တရာသည်သရထိုးစင်ကာလ၌အာစရိယောဒိသာပါမောက္ခဆရာသည်အဟောတိဖြစ်ခဲ့လေပြီဣဒာနိယခုအခါ၌ပရိသာပရိသတ်သည်တရာထိုစဉ်ကာလ၌ဣဒာနိယခုအခါ၌ဗုဒ္ဓပရိသာငါဖေယဤပရိသတ်သည်တရာထိုစဉ်ကာလ၌ပရိသာဒိသာပါမောက္ခဆရာဤ900သောပရိသတ်သည်အဟောတိဖြစ်ခဲ့လေပြီဣဒာနိယခုအခါ၌အဟမေဝလူနတ်တို့ဤဆရာငါဖေယသည်ပင်လင်တရာထိုးစင်ကာလ၌ဓမ္မပါလာကုမာတော်ဓမ္မပါလာသရုသသည်အဟောသိမ့်ဖြစ်ခဲ့လေပြီဆရာတော်သံဃာတော်ရှင်တို့ဖေယယနေ့ဖေယတပည့်ဤမြဖြင့်ရာနာဖေယစေတော်ဖေယလျောက်သာဘွဲချက်လက်တို့ကိုနောက်ရနောက်ရတို့မှဆက်လက်၍လျောက်သာပါမည်ဖေယဤတို့ဖေယတပည့်လျောက်သာအပြီးတော့မတ်သားဘွဲရလိုက်နာဘွဲရအကြောင်းအရာတို့နှင့်၎င်းထူမတပါညာလာစွာသောမတ္တဘွေရာလိုက်နာဘွေရာအကြောင်းအရာတို့နှင့်၎င်းဝွင့်ကျင်ကုန်လုံးပြည့်စုံလာပါသောဇာတကသံဝန္ဒနာအထကထာကျမ်းမြတ်ကိုအစဉ်ရောက်ရာရမှဆက်၍တပေါင်းသည့်အညီအညွတ်ရွတ်ဆိုတော်မူကြကဝမ်းမြောက်ဝမ်းသာဖြင့်သံဃာယနာတင်ကြပါစုသက်တော်ရှိအရှင်ကောင်းတို့ဖေယကျော်ဓမ္မဂတိကဆရာတော်ကြီးများဟောကြားတော်မူအပ်သောတရားတော်များကိုစီဒီလေးစာဓာတ်ပြများဖြင့်ဝယ်ယူပူဇော်လိုပါလျှင်အမှတ်163ဘိုးစွန်ဘက်လန်းစူပါဟိုက်ဒေသံတွင်တွင်ရရှိနိုင်ပါကြောင်းဖုန်း 03-2526 04